ဒီစမတ် TV application ကိုအသုံးပြုဖို့ဆိုရင်တော့ Ooredoo sync နဲ့ Ooredoo internet ဖွင့်ထားဖို့လိုပါမယ်။ application ကိုဖွင့်လိုက်တဲ့အခါ Ooredoo ဖုန်းနံပါတ်ကိုရိုက်ထည့်လိုက်ပါ။ဖုန်းထဲကို SMS ပို့လာတဲ့ OTP နံပါတ်ကိုပုံမှန်ပြထားတဲ့အတိုင်းဖြည့်သွင်းလိုက်ပါ။ဒါဆိုရင်တော့ဒီစမတ် TV application ကိုလွယ်ကူစွာအသုံးပြုနိုင်ပါပြီ။တရက်ကို80ကျပ်ကျတင်ပေမဲ့တပတ်စာဆိုရင်တော့900ကျပ်သာကျတင်တော့မှာဖြစ်ပါလိမ့်ကြီးစုပြီးသားအစီအစဉ်တွေကိုလည်းပြန်လည်ကြီးစုနိုင်တယ်လို့စိုက်မြက်တက်တဲ့စီးရင်နဲ့ထည့်ထားပြီးအချိန်မရွေးပြန်ကြည့်နိုင်ပါလိမ့်ဇလန်ကောင်းတွေအစီအစဉ်ကောင်းတွေကိုလက်မလွတ်တမ်းကြီးစုလိုက်တော့နော်မင်္ဂလာပါရှင်မြစည်းမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စားသုံးသူကာကွယ်ရေးနဲ့ပတ်သက်ပြီးရပိုင်ခွင့်တွေအတွက်အဖွဲ့အစည်းတွေအနေနဲ့အသိပညာပေးမှုအားနည်းနေသေးတယ်လို့ပြောဆိုလိုက်ပါတယ်။ခရီးသွားလုပ်ငန်းကိုအကြောင်းပြုပြီးရွှေမောင်ခိုပြုလုပ်နေမှုတွေကိုပပြအောင်ဆောင်ရွက်သွားမယ်လို့သိရပါတယ်။စတဲ့သတင်းတွေအပါအဝင်ပြည်တွင်းသတင်း၊အားကစားသတင်းနဲ့နိုင်ငံတကာသတင်းတွေပါဝင်ပါပါ။စားသုံးသူကာကွယ်ရေးနဲ့ပတ်သက်ပြီးရပိုင်ခွင့်တွေဖော်ဆောင်နေတဲ့အဖွဲ့အစည်းတွေအနေနဲ့အသိပညာပေးမှုအားနည်းနေသေးတယ်လို့မြန်မာနိုင်ငံစားသုံးသူများတမကရဲ့တာဝန်ရှိသူကပြောဆိုလိုက်ပါတယ်။ထွန်းထွန်းဝင်းကသတင်းပေးပို့ထားတာပါ။စားသုံးသူကာကွယ်ရေးနဲ့ပတ်သက်ပြီးရပိုင်ခွင့်များဖော်ဆောင်နေတဲ့တက်ဆိုင်ရန်ကဏ္ဍတည်တည်မှာဖွဲ့စည်းများအနေဖြင့်အသိပညာများအားနည်းနေတယ်လို့မြန်မာနိုင်ငံစားသုံးသူများတမကရဲ့တွင်းမှုဖြစ်သူဦးမောင်ကတုံ့တက်ပြောဆိုခဲ့ပါတယ်။စားတော့ဘေးနဲ့ကင်းရှင်ရေးဆွေးနွေးပွဲကိုစတင်မာလာ28ရက်နေ့နနပိုင်းကရန်ကုန်မြို့မှာရှိတဲ့ရန်ကုန်တက္ကသိုလ်စေနုခမ်းမတွင်ပြည်တွင်းပြည်ပပညာရှင်များတက်ဆိုင်ရာဖွဲ့စည်းများလွှတ်တော်ကိုယ်စားလှယ်များစီးပွားရေးလုပ်ငန်းရှင်များတက်ရောက်ခဲ့ကြပြီးစားတော့ဘေးနဲ့ကင်းရှင်နဲ့ပတ်သက်ပြီးဆွေးနွေးမေးမြန်းဖြစ်ကြောင်းများပြုလုပ်ခဲ့ကြတာပါစားတော့သူများပတ်သက်တဲ့ဟာအခွင့်အရေးကတော့အားနည်းတယ်ရပိုင်ခွင့်ခွင့်ရေးတွေကိုပေါ်ဆောင်ပေးရမယ့်လူတွေအတိအားနည်းတယ်နောက်ပြီးတော့အဲ့ဓာတွေကိုပေါ်ဆောင်ပေးနိုင်မှုအတွက်လိုအပ်တဲ့နော်ဒီအင်အားတွေမရှိသေးဘူး။အသိဉာဏ်တွေမရှိသလိုပဲဒီလိုအပ်တဲ့ဒီရန်တရားတွေကောင်းကောင်းအားမကောင်းနေဘူး။အဲဒါကြောင့်မလို့ကျွန်တော်တို့ဒီဥပဒေကိုကျွန်တော်တို့တေချာလိုက်နာလို့ရှိရင်ဥပဒေတွေကတပြေးညီဖြစ်လာရင်တော့အားကောင်းမယ်။ဥပဒေစိုးမိုးရေးအားကောင်းလို့ရှိရင်စားသုံးသူရဲ့အကာအကွယ်ကအလိုလိုရမယ်။အဲဒါကတော့ကျွန်တော်တို့မျှော်လင့်တာပေါ့နော်။စားသုံးသူရပိုင်ခွင့်ခွင့်ရေးတွေကိုကျွန်တော်တို့ဖွဲ့စည်းနေနဲ့အများကြီးပညာပေးနေတာတွေရှိတယ်။လူစုတွေထဲမှာပညာပေးတယ်အဖွဲ့အစည်းတွေထဲမှာဌာနဆိုင်ရာတွေမှာကျွန်တော်ဒီပညာပေးတဲ့လုပ်ငန်းတွေလုပ်တယ်။နောက်ပြီးတော့ကျွန်တော်စာအုပ်စာတမ်းတွေထုတ်နေတယ်။နော်အဲ့ဒီအားတွေကနေပြီးတော့ဖြည်းဖြည်းပြန်ပွားလာရင်တော့ကျွန်တော်တို့ရဲ့အရွေးအမြင်မှာပါ။နောက်ပြီးတော့ကျွန်တော်တို့ဒီဥပဒေအားကောင်းလာရင်ကိုးမြန်မယ်ပေါ့နော်။ဆွေးနွေးပွဲတွေအဓိကဥဆောင်ဆွေးနွေးသူများဖြစ်တဲ့ Metro Housing မြန်မာ Citymat Holding မြန်မာ Innovative Life Science မြန်မာနိုင်ငံစားသုံးသူများတမကအစာအာဟာရဆိုင်ရာသိပ္ပံနဲ့နည်းပညာသင်တို့ကဥဆောင်ဆွေးနွေးခဲ့ကြတာဖြစ်ပါတယ်။ဟုတ်တယ်။ TDY ရောက်တန်ကြားစီခြင်း TDY ရောက်တန်ကြားစီခြင်းမှာအလိုလိုလိုရမှာလေ။အရက်ထဲမှာတော့ပြောကြတယ်။ဟိုများသောအားဖြင့်ဥမာ10ယောက်ဖြစ်လို့ရှိရင်5ယောက်မတိုင်ဖြစ်ဘူးအရာထဲမှာတော့ပြောကြတယ်ဒီလိုဖြစ်တယ်ကွာဒီလိုဖြစ်တော့အေးဟုတ်တယ်ကွာဒါပဲပြောကြဒါပေမဲ့ဒါဟုတ်ဒီလိုဖြစ်နေပါတယ်လို့ဖြစ်ပါတယ်ဆိုဥမာတယ်လီဖုန်းဆိုရင်တယ်လီဖုန်းမှာ form လေးရှိတယ်အဲ့ link ကိုပေးလိုက်လို့ရှိရင်အဲ့ link မှာဖြစ်တယ်ဖြည့်ရတယ်ဘာဖြည့်ရတယ်ညာဖြည့်ရတယ်နောက်မှတ်ဖို့နဲ့နံပါတ်ဖြည့်ရမယ်ဥပမာစသည်ဖြင့်ဒါမှလည်းသူတို့ကတိတိကျကျသူများသွားပြောလို့ရမှာလေဒါကြောင့်မို့လို့အဲ့လိုမျိုးနဲ့စနစ်တကျဟိုအားဖြည့်ပြီးတော့တိုင်ကြခြင်းတိုင်ကြတာကသူများကိုဒုက္ခရောက်စေခြင်းလို့မဟုတ်ဘူးတချို့ကအဲ့လိုမျိုးယူဆတယ်ငါတိုင်လိုက်လို့ရှိရင်သူဒုက္ခရောက်တော့အဲ့ဒါမျိုးယူဆတယ်အမှန်မှငါတိုင်လိုက်လို့ရှိရင်သူများဒုက္ခရောက်တာတဲ့ငါတိုင်လိုက်လို့ရှိရင်ဒီမှားနေတဲ့ကိစ္စရဲ့ကြီးဟာအများပြည်သူအတွက်ကောင်းသွားပါလားဆိုတဲ့စိတ်မျိုးထားနိုင်လိုက်လို့ရှိရင်ဒါပို့ပြီးတော့တိုးတက်လာမှာလက်ရှိပြည်တွင်းဆေးကွက်တဲ့ကွန်ပျူတာအများစုရဲ့ကြော်ညာနဲ့တကယ်လက်တွေ့စားသောသူများကြားကြောင်းရပါဝင်ပစ္စည်းများကွဲလွန်မှုများကြာခဏကြုံတွေ့နေရကြောင်းကိုသတင်းများအရသိရှိရပါတယ်ရန်ကုန်တိုင်းရပ်ဖက်အဖွဲ့အစည်းများကွန်ရက်ပြန်လည်ဖွဲ့စည်းဖို့အတွက်အရေးပေါ်ညီလာခံကိုလာမယ့်အောက်တိုဘာလမှာပြုလုပ်သွားဖို့ရှိနေပါတယ်ကရိုင်နူရာကသတင်းပေးပို့ထားတာပါရန်ကုန်တိုင်းရပ်ဖက်အဖွဲ့အစည်းများကွန်ရက်ပြန်လည်ဖွဲ့စည်းဖို့အတွက်အရေးပေါ်ဆုံးညီလာခံကိုလာမယ့်အောက်တိုဘာလ26 29 28ရက်နေ့တွေမှာကျင်းပပြုလုပ်သွားမယ်လို့သိရပါတယ်ဆုံးညီလာခံကျင်းပရခြင်းနဲ့ပတ်သက်ပြီးဒစစာရှင်းလင်းပွဲတစ်ခုကိုစတမ်ဘာလ28ရက်နေ့ကမြန်မာ Press Freedom Center မှာပြုလုပ်ခဲ့ပါတယ်။ရန်ကုန်တိုင်းအရက်ဘက်အဖွဲ့အစည်းများကွန်ရက်ကိုပြန်လည်ဖွဲ့စည်းပြီးပြန်လည်ရွေးကောက်တင်မြှုပ်မှုတွေပြုလုပ်ဖို့အတွက်ဆုံးညီလာခံကျင်းပရခြင်းဖြစ်တယ်လို့ဦးဆောင်ကော်မတီဝင်ကိုမိုးသွေးကပြောပါတယ်။ဒီရန်ကုန်တိုင်းဘာကြောင့်ဒီလိုပေါ့နော်အချိန်အခါမဟုတ်ဘဲနဲ့ဆုံးညီလာခံကျင်းပလဲဆိုတော့ကျွန်တော်ရှင်းပြဖို့ဖြစ်တယ်။အဓိကကတော့ကျွန်တော်တို့ရန်ကုန်တိုင်းအရက်ဘက်အဖွဲ့အစည်းများကွန်ရက်ထဲမှာပြီးခဲ့တဲ့
6လကျော်လောက်တည်းမှာပေါ့နော်ငင်းပွားမှုတွေရှိခဲ့တယ်တိုင်စာတွေပေါ့အဖွဲ့ထဲမှာရှိတဲ့ငင်းပွားမှုတွေကိုပြင်ပကရှိတဲ့အဖွဲ့စည်းတွေနော်အစိုးရအပါအဝင်ပေါ့နော်နိုင်ငံတကာအဖွဲ့စည်းတွေအဲ့နေရာကိုတိုင်စာတွေလှမ်းပို့တာတွေရှိခဲ့တယ်ဆိုတော့ဒါတွေကကြာလာတဲ့အခါမှာအဲ့တိုင်စာပို့တဲ့ကိစ္စတွေနဲ့ပတ်သက်ပြီးအဖွဲ့ထဲမှာပို့ပြီးတော့မှပြုတ်ကွဲလာတယ်ပေါ့နော်ချင်းချင်းကြားထဲမှာငင်းပွားမှုတွေအနေနဲ့အုပ်စုဖွဲ့မှုတွေဖြစ်လာတယ်ဒါကြောင့်မလို့အဲ့ဒါကိုကြံတဲ့အဖွဲ့စည်းတွေကနေတောင်းဆိုပြီးတော့မှဒါအရေးပေါ်ညီလာခံပြန်ချစ်ပါအောင်ဆိုတော့မှတိုက်တွန်းလာတဲ့အတွက်ကျွန်တော်တို့ပြန်ပြီးတော့ညီလာခံချစ်ပါတာဖြစ်ပါတယ်ပြီးခဲ့တဲ့မတ်လကရန်ကုန်တိုင်းရပ်ဘက်ဖွဲ့စည်းများကွန်ရက်အဖွဲ့ဝင်အချို့ဟာကွန်ရက်ဟာငင်းချရင်လက်ဆင်နဲ့တွေးဖွဲ့ပြီးလှုပ်ဆောင်နေကြောင်းဗန္ဒာကြီးနဲ့ပတ်သက်ပြီးမရှင်းလင်းမှုတွေရှိနေကြောင်းနိုင်ငံတော်အစိုးရအနေနဲ့ရန်ကုန်တိုင်းရပ်ဘက်ဖွဲ့စည်းများကွန်ရက်အားဝင်ရောက်ထိန်းချုပ်ပေးရန်ဆိုပြီးနိုင်ငံတော်တမန်တော်ရုံးအပါအဝင်အခြားဖွဲ့စည်းများထံတိုင်ကြားစာနဲ့ကြိမ်တိုင်ပို့ဆောင်ခဲ့တယ်လို့သိရပါတယ်ဆွဆွဲချက်တွေကမမှန်ကန်ဘူးဆိုပေမဲ့လည်းဒါတွေကစားတစံပေတဖွဲ့အနေနဲ့ပေါ့နော်အစိုးရရုံးတွေကိုရောက်ရှိသွားတဲ့အခါမှာကျွန်တော်တို့ဖြည့်ဆင်းရတာခက်ခဲတယ်။မမှန်တဲ့ဟာကိုမမှန်ကြောင်းတော့တသက်ပြတယ်။ဒါပေမဲ့အဲ့ဒါကိုတိုင်တဲ့လူတွေကဒါပြီးတော့မှလည်းဟိုမဆွေးနွေးဘူးမဖြည့်ရှင်းဘူး။အမှသူတို့သိချင်တဲ့အချက်တွေကိုကပြန်ပြီးတော့ဖြည့်ရှင်းပေးထားတယ်။အဲ့ဒါကိုလာပြီးတော့မှနားထောင်ဘူး။လာပြီးတော့မှဘယ်အချက်ကဘာမှားလဲဆိုတာလာပြီးတော့ဖြည့်ရှင်းတဲ့ကိစ္စမျိုးလည်းမရှိတဲ့အခါကျတော့ဆက်သွားတာတော်တော်လေးခက်လာတယ်။အဲ့လိုမဟုတ်ဘဲနဲ့ဒီအဖွဲ့ထဲမှာပဲအစည်းအဝေးမှာပဲဒီဟာတွေကိုဆွဆွဲချက်တွေပဲထပ်ပြီးတက်လာတဲ့အခါကျတော့နောက်ဆုံးအငင်းပါမှုအရန်ကြီးလာပြီးအုပ်စုသဘောဆောင်လာတယ်။ဒါကြောင့်မို့ကျွန်တော်တို့ကပြန်လဲပြီးတော့ဖွဲ့စည်းဖို့တော့ညီလာခံခေါ်ဖို့ဆုံးဖြတ်လိုက်ရတာဖြစ်ပါတယ်။အော်တိုဘာလမှာပြုလုပ်မဲ့စုံညီညီလာခံနဲ့ပတ်သက်ပြီးတိုင်ကြားထားသူတွေရောတိုင်ကြားခံရသူတွေရောရန်ကုန်နဲ့အရက်ဘက်ဖွဲ့စည်းများကွန်ရက်မှာလာရောက်ပါဝင်လို့သူတိုင်းဥပပဝင်ပေးဖို့မျှော်လင့်တယ်လို့ဦးဆောင်ကော်မတီဝင်ဒေါက်တာတက်အောင်ကပြောပါတယ်။ဒီပြိပခါကြီးဖြစ်နေရဲ့ပြိပခါကြီးကိုဟိုဘက်ဒီဘက်တွေစကားတွေအများကြီးတွေဟိုဘယ်လိုခေါ်မလဲမျက်နှာချင်းဆိုင်မတွေ့ဘဲနဲ့ပြောနေကြပြီးတော့ဟိုပြောနေတဲ့အခြေအနေတစ်ခုကနေပြီးတော့မျက်နှာချင်းဆိုင်ဆုံးပြီးတွေ့ပြီးတော့ပေါ့နော်ဘာဖြစ်တာလဲဖြစ်နေတဲ့အကြောင်းတရားနဲ့ပတ်သက်ပြီးတော့တိတိကျကျကကနနညှိနှိုင်းဆွေးနွေးဖို့ပေါ့နော်ဒါလည်း democratic practice ပါပဲနော် democracy ရဲ့တကယ်ကိုညှိနှိုင်းဆွေးနွေးခြင်းဆိုတာကလည်းအလေးချိန်ကောင်းတစ်ခုပဲဒီလိုအလေးချိန်ကောင်းနေနဲ့ကျမတို့ဒီရက်ဖက်အဖွဲ့အစည်းတွေကသွားတင်တယ်ဒီလိုမျိုးညှိနှိုင်းဆွေးနွေးလာဖို့ပူးပေါင်းဆောင်ရွက်လာဖို့တော့ပဲရည်မှန်းပါတယ်လို့ရန်ကုန်တိုင်းအရက်ဘက်ဖွဲ့စည်းများကွန်ရက်မှာအရက်ဘက်ဖွဲ့စည်းပေါင်း80ကျော်ပါဝင်တယ်လို့သိရပါတယ်။ခီးသောလုပ်ငန်းကိုအကြောင်းပြုပြီးရွှေမောင်ခိုပြုလုပ်နေမှုတွေကိုပပအောင်ဆောင်ရွက်သွားဖို့စီစဉ်နေပါတယ်။စိုးချစ်ချစ်ပိုင်းကသတင်းပေးပို့ထားတာပါ။လာမယ့်ဗုဒ္ဓဂါယခီးသွွားရသည်မှာခီးသွွားလုပ်ငန်းကိုအကြောင်းပြုပြီးရွှေမောင်ကိုပြုလုပ်နေတာတွေပပျောက်ဖို့အတွက်သက်ဆိုင်ရာဝန်ကြီးဌာနယူနဲ့ညှိနှိုင်းဆောင်ရွက်သွားမယ်လို့ဗုဒ္ဓဂါယခီးသွွားလုပ်ငန်းကော်မတီကနေသိရပါတယ်။ခီးသည်တွေကိုရွှေဝစ်ဆင်စေပြီးတော့အိန္ဒိယနိုင်ငံကိုရွှေကုန်ကူးမှုပြုလုပ်နေတာတွေပပျောက်ဖို့အတွက်သက်ဆိုင်ရာဝန်ကြီးဌာနတွေဖြစ်တဲ့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာန၊ဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာန၊ပြည်ထောင်ရေးဝန်ကြီးဌာန၊စီမံကိန်းနဲ့ဗန္နာရေးဝန်ကြီးဌာနမြန်မာနိုင်ငံခီးသွွားလုပ်ငန်းရှင်များအသင်းနဲ့ဗုဒ္ဓဂါယခီးသွွားလုပ်ငန်းကော်မတီတို့ညှိနှိုင်းဆုံးဖြတ်ပြီးတော့တရားမဝင်ရွှေကုန်ကူးမှုတွေကင်းစင်သွားဖို့ဆောင်ရွက်သွားမှာပဲဖြစ်ပါတယ်ဘလို့တွေလုပ်မလဲဆိုတဲ့ကဏ္ဍကတော့ခုနပြောတဲ့ဝန်ကြီးဌာနတွေနဲ့ညှိနှိုင်းပြီးတော့မှဝန်ကြီးဌာနတွေနဲ့ဆုံးဖြတ်ချက်တိုင်းကျွန်တော်တို့ကလာမှာလေဒီအချိန်မှာဒါတွေကိုအဲ့လောက်ဘလို့လုပ်မလဲဆိုတာကိုမပြောနိုင်ပေမဲ့ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့ဒီခုနပြောတဲ့ကျွန်တော်တို့ကဟိုပေါ့ကျွန်တော်တို့ဗုဒ္ဓဂါယခီးသွွားလုပ်ငန်းကော်မတီကျွန်တော်ကောင်းပြီအရက်ဖက်ဖွဲ့စည်းလို့ပြောလို့ရတယ်ကျွန်တော်အရက်ဖက်ဖွဲ့စည်းကကျွန်တော်မှာတင်းဖွဲ့စည်းမြင်းရှိတယ်ဒီတင်းဖွဲ့စည်းမြင်းထဲမှာရွှေမတရားဘူးဟလာခုနလက်ဝဲနာတွေစပယ်တော်ပေါ့တရားမဝင်တဲ့ကောင်နဲ့မရှိအောင်လို့ကျွန်တော်ရေးထားတယ်ဒါကိုဖောက်ဖျက်တယ်ဆိုရင်ကျွန်တော်တို့ကထုတ်ပယ်မယ်လို့ပြောထားပြီးသားပေါ့နော်အဲ့တော့ကျွန်တော်ဘက်ကတော့အခုဖြစ်လာတယ်ဆိုရင်ဘယ်လိုအရေးယူမလဲဆိုကျွန်တော်ဘက်ကထုတ်ပယ်ရဲ့အဆင့်ရှိတယ်ပြီးရင်သက်ဆိုင်ရာတွေကိုညွှန်ပြလိုက်တယ်ဆိုရင်သက်ဆိုင်ရာတွေမှာလည်း tourism law ကြီးထွက်နေပြီ company ပိတ်သိမ်းလို့ရတယ် blacklisting လို့ရတယ်နောက်ပြီးတော့ထောင်ဒဏ်ပြီးတော့ရှိတယ်ဒီဟာဒီကိစ္စနဲ့ပတ်သက်လို့အဲ့တော့ဒါမျိုးတွေကကျွန်တော်ခုနပြောသလိုသက်ဆိုင်ရာအဖွဲ့အစည်းတွေဝန်ကြီးဌာနတွေ corporate အားလုံးပူးပေါင်းပြီးတော့မှဆက်လက်ဆောင်ရွက်ဖို့ရှိတယ်လို့ကျွန်တော်ပြောလိုပါတယ်အိန္ဒိယနိုင်ငံနဲ့မြန်မာနိုင်ငံကြားမှာရွှေဈေးနဲ့ရွှေအခြေအသွေးဟာကွာဟောက်မှုရှိနေပါတယ်။ဒါကြောင့်ခီးသွွားကုမ္ပဏီအချို့ကဖျားဖူးခီးတယ်တွေကိုဈေးနှုန်းလျှော့ချပေးပြီးတော့ရွှေကိုဝစ်စေပြီးတရားမဝင်ရွှေကုန်ကူးတာတွေပြုလုပ်လာကြတာဖြစ်တယ်လို့သိရပါတယ်။ဒါပြင်မြန်မာနိုင်ငံဘက်ကရွှေလဝစ်လက်စားသဲယူခွင့်ပြုထားတဲ့ပမာဏနဲ့အိန္ဒိယနိုင်ငံဘက်ကသဲယူဝင်ရောက်ခွင့်ပြုထားတဲ့ပမာဏကွာခြားချက်ကလည်းအဓိကအကြောင်းရင်းတစ်ချက်ဖြစ်နေတယ်လို့ဗုဒ္ဓဂါယဘုရားဖူးကြီးကျက်ရေးကော်မတီဥက္ကဋ္ဌဥပဟိန်ကပြောဆိုပါတယ်။ဒီတိုင်းပြီးတော့ဆောက်ရုပ်ကိုစစားတယ်။ဒီကဆိုတော့အလုအဘက်ကလောကဆာပေးလို့ပြထားတဲ့ပမာဏနဲ့ဒီရဘက်ကဆိုတော့တို့ဒီဝင်ဝင်ပြထားတဲ့ပမာဏနဲ့တူဖြစ်တယ်။အဲဒီတော့ကတော့ပေးလို့ထားတဲ့ပမာဏကတကယ်လို့ဆိုတော့လောကဆာကိုပေးလို့ထားတာကတကယ်ကတော့ပြန်လာရပြန်ပြလာတာဒီမှာလို့တို့တို့ကလက်တော်ရိုက်ဆိုင်မှာဒီကျူရီညားတဲ့ပါပါရေစိတ်ပိုင်းပါတယ်တကယ်ကြတော့အဲ့ဒီကြီးကတကယ်ပြောတဲ့ဒါဒီကလေးတော့
ာလို့စပါဒီလဲလို့ပြန်လိုက်တော့ပြန်ပြရမယ်ဆိုတော့ဒီဈေးစိတ်ပါလေဒီဟာကိုဘုရားပြန်ပြီးတော့ဒီစိတ်ကစစ်နိုင်တဲ့နေရာမျိုးရှိတယ်အိန္ဒိယနိုင်ငံရဲ့ဥပဒေအရသူတို့နိုင်ငံအတွင်းကိုမြန်မာငွေ22သိန်းခန့်နဲ့ညီများတဲ့ရွှေနဲ့ကြောင်မြတ်လက်ဝဲရဲနာအစင်တစားတွေကိုသာဝစ်စင်ဝင်ရောက်ခွင့်ပြုထားတာဖြစ်ပါတယ်။ရွှေတုံးခဲရွှေချောင်းရွှေပြားအခေါက်ရွှေဒုံးရွှေနဲ့ရွှေတင်းကားတွေကိုတော့ဥပဒေအရတင်းတင်းကြပ်ကြပ်ပိတ်ပင်ထားပါတယ်။ရန်ကုန်လေစေးအကောက်ခွန်ဥပဒေမှာတော့7သိန်း100အောက်တန်ဖိုးရှိတဲ့ရွှေတဲ့လက်ဝဲရဲနာပစ္စည်းတွေကိုဝစ်စင်ခွင့်ပြုထားပါတယ်။ဒီလိုတရားမဝင်ရွှေကုန်ကူးမှုတွေကြောင့်အိန္ဒိယနိုင်ငံလေဆိပ်တွေမှာမြန်မာခီးသည်တွေကိုစစ်ဆေးမှုတွေပုံမတင်ကျက်လာတယ်လို့သိရပါဗျ။အခုလိုရွှေမောင်းခုံမှုတွေကမြန်မာနိုင်ငံရဲ့ခီးသွားလုပ်ငန်းပုံရိပ်ကိုပါထိခိုက်စေနိုင်တာကြောင့်ဒီလိုလုပ်ဆောင်နေတဲ့ခီးသွားကုမ္ပဏီတွေကိုစုံစမ်းဖော်ထုတ်အရေးယူသွားဖို့သက်ဆိုင်ရာဝန်ကြီးဌာနတွေနဲ့အသင်းအဖွဲ့တွေကပူးပေါင်းဆောင်ရွက်နေကြတာပဲဖြစ်ပါတယ်။ကျွန်မဆိုချစ်ချစ်ပါမှာ။အားကစားသတင်းမှတ်မှာတော့နွေရာသီအပြောင်းအရွှေ့ကာလကเชลซีအသင်းကနေယူရိုတန်း100နဲ့ရီယယ်မက်ဒရစ်ကိုရောက်ရှိလာခဲ့တဲ့ဟာဇန်ဟာအစပိုင်းမှာအထနေနေပေမဲ့အသင်းမှာကောင်းမွန်လာလိမ့်မယ်လို့ဇီဒန်းကပြောပါတယ်။ဟာဇန်ဟာပေါင်တန်ရာကြောင့်ရီယယ်ရဲ့ဆယ်ရာဘီကိုနဲ့လာလီဂါအဖွင့်ပွဲအပြင်ဒီယာတီရဲ့ပထမဆုံးပွဲစဉ်3ပွဲကိုလွှဲချော်ခဲ့ပါတယ်။သူဟာလီဗန်တင်းနဲ့ပွဲမှာကွင်းအတွင်းလူစားလဲဝင်ရောက်ကစားခဲ့ပြီး PSG စီဗီလာတို့ပွဲစဉ်တွေမှာတော့စတင်ပွဲထွက်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့အသင်းသစ်အတွက်ဂိုးသွင်းတာနဲ့ဂိုးဖန်တီးတာတွေကိုတော့မလုပ်နိုင်သေးပါဘူး။ရီယယ်အသင်းဟာဒီဘက်မှာတော့မြို့ခံပြိုင်ဘက်အသလက်တီကိုအသင်းနဲ့ရင်ဆိုင်ကစားရတော့မှလည်းဖြစ်ပါတယ်။ကျွန်တော်တို့မှာရှိတဲ့ကစားသမားရဲ့အရေးချင်းကိုသိထားပါတယ်။ဘယ်အခိုက်တက်မှာမဆိုသူကတုတ်ပြန်လိမ့်မယ်ဆိုတာကျွန်တော်တို့သိပါတယ်။စီဗီလာနဲ့ပွဲမှာဒါကိုသူလှုပ်ဆောင်ခဲ့ပြီးပါပြီလို့ဇီဒန်းကတောက်ကြနေ့သတင်းစာရှင်းလင်းပွဲတစ်ခုမှာပြောခဲ့ပါတယ်။ဟုတ်ပါတယ်လူတိုင်းကတော့သူ့စီကနေအများကြီးမျှော်လင့်ထားပြီးဒါကိုသူကလည်းသိပါတယ်။ဒါပေမဲ့ကျွန်တော်တို့သူ့ကိုထောက်ပံ့ပေးနေမှာဖြစ်ပြီးကျွန်တော်တို့နဲ့အတူသူရှိနေပါတယ်။သူဟာတပွဲပြီးတပွဲရီယယ်မက်ဒရစ်မှာကျွန်တော်တို့အလိုရှိတဲ့ကစားသမားဖြစ်တယ်ဆိုတာသိကြပါတယ်လို့ဇီဒန်းကပြောပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့ကနေဒါကရာသီဥတုဆန္ဒပြချီတက်ပွဲမှာလူထောက်သောင်းပေါင်းများစွာပါဝင်ဆင်နွှဲခဲ့ကြသလိုကမ္ဘာမြို့ကြီးတရာနီးပါးမှာလည်းရာသီဥတုဆန္ဒပြပွဲတွေအသီးသီးဆင်နွှဲခဲ့ကြပါတယ်။ဆယ်ကျော်သက်တက်ကြွလှုပ်ရှားသူဂရီတာတန်ဘတ်ကကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒိုနဲ့အခြားကမ္ဘာခေါင်းဆောင်တွေကိုသဘောပတ်ဝန်းကျင်အတွက်ပုံမအရေးတူဆောင်ရွက်ဖို့ပြောဆိုတိုက်တွန်းရင်းမွန်ထရီယယ်မြို့ကလူသန်းဝန်နီးပါးကိုဦးဆောင်ချီတက်ခဲ့တာပါကနေဒါကအဲ့ဒီဆန္ဒပြပွဲအားဆိုရင်ကမ္ဘာတလောကရာသီဥတုဆန္ဒပြပွဲတွေရဲ့တစိမ့်တစ်ပိုင်းဖြစ်စတင်လိုက်တာပဲဖြစ်ပါတယ်ကမ္ဘာအနှံ့ကနိုင်ငံရေးသမားအားလုံးကိုကျွန်မသတင်းစကားပါတာကတခုတည်းပါလက်ရှိအကောင်းဆုံးသိပ္ပံပညာနဲ့ရာသီဥတုပြောင်းလဲမှုအရေးကိုနားဆွင်ပါလိုက်နာကြပါလို့အသက်16နှစ်အရွယ်တန်ဘတ်ကပြောပါရယ်ဆယ်ကျော်သက်မိန်းကလေးတန်ဘတ်ဟာအခုသတင်းပတ်အစောပိုင်းကဘလို့မျက်နှာပြဝင်တလဲဆိုတဲ့မိန်ကွန်းကိုကုလသမဂ္ဂမှာပြောဆိုပြီးကမ္ဘာခေါင်းဆောင်တွေကိုရာသီဥတုပြောင်းလဲမှုနဲ့ပတ်သက်ပြီးပြစ်တင်ပြောဆိုသွားတာဟာကမ္ဘာသတင်းတွေမှာသတင်းကြီးဖြစ်ခဲ့ပါရယ်ပါကစ္စတန်နဲ့အိန္ဒိယတို့ရဲ့ကက်ရှမီးယားအရေးဟာနျူကလ িয়ার စစ်ပွဲဖြစ်တဲ့အထိအရှိန်မြင့်လာနိုင်တယ်လို့ပါကစ္စတန်ဝန်ကြီးချုပ်ကကုလသမဂ္ဂမှာတောက်ကြနေကသတိပေးပြောဆိုလိုက်ပါတယ်။နှစ်နိုင်ငံကြားကအငြင်းပွားမှုဟာနျူကလ িয়ার စစ်ပွဲပေါ်ပေါက်လာစေပြီးကမ္ဘာအတွက်နောက်ဆက်တွဲအကျိုးဆက်တွေဖြစ်ပေါ်လာလိမ့်မယ်လို့ဝန်ကြီးချုပ်အမေရိကန်ကသတိပေးတာဖြစ်ပါတယ်။ကုလသမဂ္ဂစင်မြင့်မှာဒေါသတန်ဆွတ်ပြီးမိနစ်50ကြာမိန်ကွန်းပြောဆိုရမှာတော့အမေရိကန်ကမွတ်စလင်အများစုနယ်မြေမှာအိန္ဒိယအနေနဲ့သွေးကြောင်းစီးသွားလိမ့်မှာဖြစ်တယ်လို့လည်းသတိပေးပြောဆိုပါတယ်။ကျင်းပနေတဲ့ကုလသမဂ္ဂအထွေထွေညီလာခံမှာအခုလိုအမေရိကန်ကမိန်ကွန်းမပြောဆိုခင်တနားရီကန့်လောက်မှာအိန္ဒိယဝန်ကြီးချုပ်နာရန်ဒရာမိုဒီကမိန်ကွန်းပြောဆိုထားတာလည်းဖြစ်ပါတယ်။အဲ့ဒီလိုမိန်ကွန်းပြောဆိုရမှာတော့မိုဒီဟာအိန္ဒိယနိုင်ငံအတွင်းအောင်မြင်မှုတွေကိုထုတ်ဖော်ပြောဆိုသလိုပါကစ္စတန်နိုင်ငံကိုလည်းအကြမ်းဖက်နိုင်ငံမျိုးစောင်းပါရိတ်ချီပြောဆိုသွားခဲ့ပါတယ်။အိန္ဒိယထိန်းချုပ်ရာကက်ရှမီးယားဒေသကိုကိုယ်ပိုင်အုပ်ချုပ်ခွင့်ရုပ်သိမ်းပြီးအိန္ဒိယနိုင်ငံအောက်ဆွဲထည့်ခဲ့ရတာကနေနျူကလ িয়ার လက်နက်ပိုင်ရန်ပတ်နိုင်ငံတွေဖြစ်တဲ့အိန္ဒိယနဲ့ပါကစ္စတန်ကြားမှာတင်းမာမှုအရှိန်မြင့်တက်နေတာပဲဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံပါပူဝါပြည်နယ်မှာနှစ်ပေါင်းများစွာအတွင်းအသေးပြောက်များပြားတဲ့စူပူအကြမ်းဖက်မှုတွေကြောင့်မငြိမ်သက်မှုတွေဖြစ်ပွားနေပါတယ်။တောက်ကြနေမှာဆိုရင်ဒေသခံထောင်ပေါင်းများစွာဟာနေရက်စွန့်ခွာထွက်ပြေးကြဖို့စစ်တပ်လေယာဉ်တွေပေါ်အလူရက်တိုးဝေပြီးရွှေ့ပြောင်းထွက်ခွာဖို့ကြိုးစားနေကြပါတယ်။ပပူဝါတိုင်းရင်းမျိုးနွယ်တွေအပေါ်လူမျိုးရေးခွဲခြားဖိနှိပ်မှုတွေကြောင့်စိတ်ဆိုးဒေါသထွက်ကြပြီးဆန္ဒပြမှုတွေကသတင်းပတ်အတော်ကြာဖြစ်ပွားနေကြတာပါဆန္ဒပြမှုတွေဟာစူပူအကြမ်းဖက်မှုအတွင်ကူးပြောင်းဖြစ်ပွားတာတွေလည်းရှိနေပြီးပပူဝါပြည်နယ်ကိုပိုင်အုပ်ချုပ်ရေးတောင်းဆိုတဲ့အထိဖြစ်လာခဲ့ပါတယ်ဝါမီနာမြို့မှာလူပေါင်း2000ကျော်တပ်ဖြတ်ခံရပြီးမှာ
အခုသတင်းပတ်အတွင်းစူပူအကြမ်းဖက်မှုတွေထပ်မံဖြစ်ပွားပေါ်ပေါက်လာကြရလဲဖြစ်ပါတယ်။အထီးကယုံမငြိမ်သက်မှုတွေမှာဓာတ်ထိုးခံရပြီးတေဆုံးသူတွေရှိတယ်လို့အဆောက်အုံတွေမီးရှို့ရမှာမီးလောင်တေဆုံးသူတွေရှိတယ်လို့လည်းအာဏာပိုင်တွေကပြောထားပါတယ်။ပပူဝါပြည်နယ်အတွင်းလာရောက်အခြေစိုက်နေထိုင်သူဝါမီနာမြို့ကန်900ခန့်ကိုပပူဝါပြည်နယ်ကနေအခြားနေရာစီရွှေ့ပြောင်းပေးထားရတယ်လို့စစ်တပ်ကလည်းပြောထားပါတယ်။မဇၥမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့အစီအစဉ်ကောင်းတွေကိုစောင့်မျှော်ကြည့်ရှုအားပေးပါအောင်။ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်း၊ကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။ကျမတို့ဖူးဤနွယ်ပါ။